ဒီအပိုင်းမှာတော့ကျွန်တော်တို့အရင်ကဖန်တီးခဲ့တဲ့ကြောက်တုံးမော်ဒယ်ကိုဘယ်လိုမျိုးမတီးရီယယ်ထည့်မလဲဆိုတော့ပြောမှာဖြစ်ပါတယ်။ဒီအရကတော့အရင်လုပ်ခဲ့တဲ့မတီးရီယယ်တွေထက်နည်းနည်းလေးပိုပြီးတော့ဆင်မြင်မဲ့ဘာဖြစ်လို့လဲဆိုတော့ကျွန်တော်ကဒီဘက်အပေါ်မှာတက်စချာတစ်ခုကိုထည့်ပြီးတော့အောက်ဘက်မှာကျတော့တက်စချာတစ်ခုကိုတက်ထည့်မှာဖြစ်ပါတယ်။ဥပမာအားဖြင့်အပေါ်ကမိုး
င်ပြည့်တဲ့ HDRI ကိုတုံးလို့ရပါတယ်။ဆရာအောင်ကျွန်တော်တို့ဒီမှာ material အစ်စ်ကိုယူမယ်။အဲ့တော့ဒီ tutorial အတွက် texture folder နှစ်ခုကိုဒီမှာကျွန်တော်ပေးထားပါတယ်။တစ်ခုကကြောက်တုံးအတွက် texture ဒါ 6K ရှိတယ်။နောက်တစ်ခုက snow texture တစ်ခုကိုထားရပါတယ်။ဒီမှာဂျာကကျတော့ 8K ဖြစ်ပါတယ်။အဲ့တော့ဒီ tutorial ကိုလိုက်လို့မယ်ဆိုလို့ရှိရင် set နည်းနည်းလေးလေးမယ်ဆိုတာကိုတော့ကြိုပြီးတော့တတိပေးထားပါရစေ။ဘာဖြစ်လို့ဆိုတော့ texture တွေကနည်းနည်း high quality ဖြစ်တဲ့အတွက်တချို့အရန်ဟောင်းတဲ့ computer ဆိုလို့ရှိရင်မရနိုင်ပါဘူး။ဒီမှာ color texture ရယ် displacement gloss map normal map လေးခုရှိပါကျွန်တော်။ဒါတွေကိုတစ်ခုချင်းဆွဲထည့်လိုက်ပါမယ်။ဒါက color map နောက်တစ်ခုက displace map ဒါအိုးအောင်မှာထားမယ်။နောက်တစ်ခုက gloss map နောက်တစ်ခုက normal map အဲ့တော့အခုဒီ color map တစ်ခုကလွဲလို့ရှိရင်ကျန်တဲ့ map တွေအားလုံးကို non color ကိုကြောင်းလိုက်ပါမယ်။ဟုတ်ပြီ။အခု normal map ကိုရင်ကြည့်အောင် shift A ကိုနှိပ်ပြီးတော့vector တွေကနေ normal map ကိုယူပါတယ် color slot ကို color တွေကိုထည့်မယ်ပြီးတော့ဒီ normal ကို normal တွေကိုထည့်ပါမယ်သို့သောကျွန်တော်ကဂျာထဲမှာ bump map တစ်ခုကိုထပ်ပြီးထည့်ပါမယ်အခုကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ခုနကလုပ်ထားတဲ့ကြောက်တုံးရဲ့အသေးစိတ်တွေထပ်ပို့ပြီးတော့ဒီ texture ရဲ့အသေးစိတ်ကိုပါကျွန်တော်မြင်ရမှာဖြစ်ပါတယ်နောက်ထပ် gloss map ကိုကြည့်ရအောင်တခုတည်ရမှာကကျွန်တော်တို့ရှိတာက gloss map ဖြစ်တယ်ဒါပေမဲ့ principle ထဲမှာပေးထားတာက roughness ဖြစ်တယ်အဲ့တော့နှစ်ခုကဆန့်ကျင်ဘက်ဖြစ်နေပါတယ်ကျွန်တော်လိုတာက roughness map ဖြစ်တယ်ကျွန်တော်မှရှိတာကတော့ gloss map ဖြစ်ပါတယ်အဲ့ဒီတော့ color ကို roughness တွေကိုထည့်ပြီးတဲ့အခါမှာကျွန်တော်တို့ကဂျာထဲကနေပြီးတော့ဒီ gloss ကို roughness ဖြစ်အောင်လို့ပြောင်းပေးတဲ့ node တစ်ခုထည့်ရပါမယ်အဲ့ဒီတော့ shift A color တွေကနေပြီးတော့ invert ကိုထည့်လိုက်ပါမယ်အကယ်၍ကျွန်တော်တို့မှရှိတဲ့ map က roughness ဆိုလို့ရှိရင်တော့ဒီ node ကလုံးဝမဟုတ်ပါဘူးဟုတ်ပြီအခုဆက်ကြည့်ရအောင် displace map ကိုသုံးဖို့အတွက် vector တွေကနေပြီးတော့ displacement ကိုသွားမယ် color ကိုကျွန်တော် height ထည့်ပါမယ်ပြီးတဲ့အခါမှာတော့သူ့ကို material output ထဲကိုဓာတ်ရိုက်displacement ကိုဆွဲထည့်လိုက်ပါမယ်။ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ကြောက်တုံးမှာအသေးစိတ်တွေအများကြီးကိုမြင်နေရပြီ။နောက်ဆုံးမှာတော့ကျွန်တော် color ကို base color တွေကိုထည့်လိုက်ပါမယ်။နောက်တစ်စင်းနေတဲ့ texture ကို select ပေးပြီးတော့ control T ကိုနှိပ်ပြီးတော့ကျွန်တော် mapping ရဲ့ texture coordinate နဲ့ကိုယူပါမယ်။ဒီအားလုံးကိုကျွန်တော်ချိန်ပေးလိုက်ပါမယ်။ဒါမှသာကျွန်တော်တို့တွေက texture တစ်ခုကိုအပြောင်းလဲလို့မဆိုလို့ရှိရင်ကျန်တဲ့ဟာတွေအားလုံးကိုပါတက်ရောက်မှာဖြစ်ပါတယ်။ဟုတ်ပြီအခုကျွန်တော်တို့ရဲ့ဒီအခြေ texture creation ကဒီမှာပြီးပြီ။အဲ့တော့အပေါ်ဘက်က texture ကိုကျွန်တော်ဆက်ပြီးလုပ်ပါမယ်။အဲ့ဒီတော့ဒါအားလုံးကိုကျွန်တော် select ပေးလိုက်မယ်။ဒီထားရမှာက displacement ကိုကျွန်တော်မသုံးတော့ပါဘူး။ displace ရဲ့ဒီဘက်က displacement node ရဲ့အဲ့နှစ်ခုမပါဘူး။အားလုံးကို select ပေးပြီးတော့ shift D ကိုနှိပ်ပြီးတော့ကျွန်တော် duplicate လုပ်လိုက်ပါမယ်။ဒီမှာကျွန်တော်က snow texture ကိုအစားထိုးမှာဖြစ်ပါတယ်။ဆွဲထည့်လိုက်မယ်။ snow သူ့ကိုချိန်မယ်။ဒီဘက်ကိုချိန်မယ်။ဒီကအောက်က texture ကိုဖြစ်လိုက်ပါမယ်။အဲ့တော့အခု note တစ်ခုကိုကျွန်တော် preview အနေနဲ့ကြည့်မယ်ဆိုလို့ရှိရင်အခုလောလောဆယ်မှာသူကဒီအောက်က rock texture ကို material output မှာချိန်ထားတဲ့အတွက်သူ့ကိုမြင်နေရတာဖြစ်ပါတယ်အဲ့တော့သူ့ကို preview အနေနဲ့မြင်နေတယ်ဆိုလို့ရှိရင် control shift ကိုနှိပ်ပြီးတော့ mouse ရဲ့ back click ကိုနှိပ်လိုက်ပါကျွန်တော်ဒီ snow texture ကိုမြင်ရပါပြီဒါပေမဲ့ gloss map နဲ့ normal မှာကျတော့ rock ပဲဖြစ်နေပါသေးတယ်အဲ့ဒီအတွက်ကျွန်တော်ပြောင်းမယ် gloss map မှာရှိပြီဒီ rock ကိုဖြစ်လိုက်မယ်အခုနည်းနည်းလေးဆက်ကလေးလာပါတယ်ဘာဖြစ်လို့ဆိုတော့snow texture က 8K ရှိတယ် rock texture က 6K ရှိပါတယ် normal ကိုထည့်မယ်ပြီးတော့သူတို့ရဲ့ sRGB မှာအားလုံးကို non color ပြောင်းပါမယ်ပြောင်းမယ်ဆိုလို့ရှိရင်ဒီအပေါ်က snow texture အောက်က rock texture အဲ့ဒီနှစ်ခုကျွန်တော်တို့ကရောမှာဖြစ်ပါတယ်အဲ့တော့အပေါ်မှာနှင်းကိုရှိစေခြင်းနဲ့အောက်မှာကြောက်တုံးကိုရှိစေခြင်းနဲ့အဲ့ဒီအတွက်ကျွန်တော်ဒီမှာ mask တစ်ခုကိုဖန်တီးပြရမှာဖြစ်ပါတယ်အဲ့ဒီတော့ကြည့်အောင် shift A ကိုနှိပ်ပြီးတော့ converter တွေက combine xyz ကိုယူပါမယ်ဆက်ပြီးတော့ converter တွေရပဲ vector map ကိုယူပါမယ်သူတို့နှစ်ခုချိန်လိုက်မယ်ပြီးတဲ့အခါမှာကျွန်တော်အောက်က rock texture မှာတုံးထားတဲ့ normal map ရဲ့ bump ကိုဒီဘက်အောက်က slot ထဲကိုထည့်လိုက်ပါမယ်ဆက်ပြီးတော့ shift A converter တွေကနေပြီးတော့ဒီတစ်ခါမှာတော့ separate xyz ကိုယူလိုက်ပါ set လိုက်မယ်။ဟ
အခုအဲ့ဒီဟာကိုကြည့်တဲ့အခါမှာ control shift mouse ရဲ့ဘယ်ဘက်ခလုတ်နဲ့သူ preview နေနဲ့ကြည့်တဲ့အခါမှာကျွန်တော်ဘယ်ဘက်ကမဲပြီးတော့ညာဘက်ကဖြူနေမယ်နောက်တစ်ချက်ထပ်ပြီးနှိပ်မယ်အရှေ့ကမဲပြီးတော့အနောက်ကဖြူတယ်နောက်တစ်ချက် z ဆိုလို့ရှိရင်တော့အပေါ်ကဖြူပြီးတော့အောက်ကမဲတာမြင်ရပါလိမ့်မယ်အဲ့တော့အခုဒီဟာကို mask အနေနဲ့သုံးမယ်ဆိုလို့ရှိရင်အဖြူရှိတဲ့နေရာမှာ texture တစ်ခုရှိမယ်အမဲရှိတဲ့နေရာမှာ texture တစ်ခုရှိပါမယ်သူတို့ကိုထပ်ပြီးတော့ပို့ပြီးတော့ contrast ဖြစ်စေချင်တဲ့အတွက်ကျွန်တော်ကဒီမှာ color ramp တစ်ခုထပ်ပြီးထည့်မယ်ဒါကိုကစားမယ်ဆိုလို့ရှိရင် texture နှစ်ခုကိုကျွန်တော်တို့ control လုပ်နိုင်မှာဖြစ်ပါတယ်ဒီဟာကို mask အနေနဲ့သုံးမယ်ဆိုတော့ကျွန်တော်တို့ကဒီ shader နှစ်ခုကိုပေါင်းပေးဖို့လိုပါမယ်အဲ့ဒီအတွက် shader တွေကနေပြီးတော့ mix shader ကိုယူမယ်ဒီဟာကိုဆွဲထည့်မယ်ပြီးတော့အောက်က shader ကိုအောက်ကိုဆွဲထည့်မယ်ဒီ mask ကိုတော့ factor တွေကိုထည့်မှာဖြစ်ပါတယ်အခုသူ့ကိုနောက်ဆုံးအနေနဲ့ကျွန်တော်တို့ကြည့်ရအောင်ကြောင်းမြန်ဖြစ်နေပါတယ်အပေါ်ကကြောက်တုံးဖြစ်ပြီးတော့အောက်က snow ဖြစ်နေပါတယ်အဲ့တော့ကျွန်တော်ဒီနှစ်ခုကိုအပေါ်အောက်လွှဲလိုက်မယ်ခုနကကျွန်တော်ထည့်ထားတဲ့ display ကိုပြန်ထည့်မယ်ဒီဘက်ကအဖြူအမဲတန်ဖိုးကိုကစားခြင်းအပြင်ကျွန်တော်တို့ snow ကိုဘယ်လောက်ထိပေါ်လွင်အောင်လုပ်မလဲဆိုတာကိုသတ်မှတ်လို့ရပါတယ်နောက်ဆုံးတစ်ဆင့်အနေနဲ့ကျွန်တော်ဘာလုပ်လို့ရမလဲဆိုတော့ဒီ color တွေကိုထိန်းချုပ်ဖို့အတွက်ဂျားထဲမှာ RGB craft တွေကိုထည့်လို့ရပါတယ်ဆိုလို့ရှိရင်ကျွန်တော်ကြောက်တုံးကိုပို့ပြီးတော့အရောင်ရှင်းအောင်လုပ်လို့ရတယ်အလားတူပဲဒီဘက်က snow texture မှာလည်းထပ်ပြီးတော့ထည့်ပါမယ် color rgb curve သူ့ကိုတော့နည်းနည်းလေးပို့ပြီးတော့ဖြူသွားအောင်လို့ကျွန်တော်ဒီမှာရှိတဲ့တန်ဖိုးကိုတင်လိုက်ပါမယ်ပို့ပြီးတော့တည်သားပါပါပြီနောက်ခုဆိုရင်ကျွန်တော်တို့ရဲ့ဒီ shader creation ဘိုင်းကဒီမှာပြီးပါပြီအကယ်၍အပေါ်မှာကိုကမျက်ပင်တွေကိုဟိုရေညှိပင်တွေကိုရှိစေချင်တယ်ဆိုလို့ရှိရင်ဒီ snow ဆိုတဲ့ texture နေရာမှာဒီမှာပေးထားတဲ့ moss texture ကိုထည့်လိုက်အောင်ပါမယ်သူတို့ထပ်ပြီးတော့ကျွန်တော်တို့လို့ရတာက frame ထည့်လို့ရတယ် layout ထဲမှာ frame ကိုယူလိုက်မယ်ပြက်ကမ္ဘာတွေအားလုံးကို select ပေးပြီးတော့သူ့ထဲကိုထည့်လိုက်ပါမယ်နောက်တစ်ခု frame ဒါတွေအားလုံးကို select ပေးမယ် detail ဆွဲထည့်ပါမယ်ဒါကအောက်က rock texture အပေါ်က snow texture နောက်တစ်ခုဒါကတော့ကျွန်တော်တို့ရဲ့ mask ဖြစ်ပါတယ်